မြန်မာနွေဦးခရိုနီကယ်နိုဝင်ဘာ20မြင်ကွင်းမြမအေးမှာတရုတ်နိုင်ငံကဩဇာနဲ့ဘီဟာရီကတရုတ်အကျိုးစီးပွားလဲဆိုတဲ့ဆောင်းပါးကိုဖတ်ကြားပေးပါမယ်လက်တလော10နှစ်ခွန်စစ်စင်ရင်းနဲ့ပတ်သက်ပြီးဖြစ်ပွားလာတဲ့အကျိုးဆက်တွေကြောင့်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းနဲ့တဝက်ကဒေသတွေမှာစစ်ပွဲကိုတင်းရှောင်ရတဲ့စစ်ဘေးဒုက္ခသည်တွေပိတ်ဆို့မှုကြောင့်ရိတ်ခါပြက်လက်မှုဖြစ်ပြီးနေရပြန်ဖို့ခက်ခဲနေတဲ့မြန်မာနိုင်ငံအခြားဒေသကအလုသမားတွေစားတဲ့လူသားချင်းစာနာမှုအကူအညီနဲ့အကာအကွယ်ပေးဖို့လိုအပ်နေတဲ့ကိစ္စတချို့မှာတရုတ်နိုင်ငံကကိုကန့်နဲ့ထိဆက်နေတဲ့၎င်းတို့နေမြေထဲကိုဖျက်တမ်းခွင့်ယာယီခိုလုံခွင့်နဲ့တရုတ်နိုင်ငံကိုဖျက်ကျော်ပြီးတခြားဒေသတို့တွားရောက်ခွင့်တွေအတွက်လုံဆောင်နေသလိုရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွင်ပိတ်မိနေတဲ့နိုင်ငံခြားသားတွေနဲ့စစ်ဘေးဒုက္ခသည်တွေကိုအကူအညီပေးဖို့လူအင်အားငွေအင်အားအများပြားသုံးဆွဲကကူညီနေတယ်လို့တရုတ်အစိုးရကခုနောက်ဆုံးနိုဝင်ဘာ20ရက်နေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။ဒါအပြင်မြန်မာနိုင်ငံရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုလည်းအနီးကပ်စောင့်ကြည့်နေပြီးအ мян ဆုံးရပ်တန့်သွားအောင်ဆောင်ရွက်နေတယ်လို့လည်းပြောဆိုလိုက်ပါတယ်။ဒီလိုပြောဆိုမှုကတော့ပြည်ရဲ့တုံးနဲ့တန်တမန်စကားမျိုးလားအမှန်တကယ်ကြိုးပမ်းမှုလားဆိုတာမှန်းဆရခက်ခဲပါတယ်။လက်ရှိမြန်မာနိုင်ငံအနေနဲ့တရုတ်နိုင်ငံလို့ဆိုရင်ခေါင်းထဲပေါ်လာမဲ့တော့ချက်စကလုံးတွေကလက်နက်ကင်ပြိပခစစ်အာဏာသိမ်းမှုပြည်တွင်းစစ်နယ်နိမိတ်မြင်းတလျှောက်ကတိုင်းဒါဒေသတွေတရုတ်နိုင်ငံရဲ့မြန်မာကိုဖျက်ချော်တွေ့တန်းထားတဲ့ရေနံနဲ့တဘာဝတံငွေပိုင်လိုင်းကုလသမဂ္ဂလုံခြုံရေးကောင်စီနဲ့မြန်မာနိုင်ငံကိုစားပြုမှုမြန်မာနိုင်ငံရဲ့စိုက်ပျိုးရေးနဲ့ရေထွက်ပျက်စီးတွေရဲ့ဈေးကွက်တစ်ခုဖြစ်တဲ့တရုတ်နိုင်ငံစစ်တပ်ဖို့ဆက်လက်နဲ့ဆိုင်ရာမှီခိုးမှုစတာတွေကတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့စီးပွားရေးနိုင်ငံရေးစစ်ရေးတို့မှာဆက်နွယ်ပါဝင်နေမှုဆိုတာတွေကပထမဆုံးပေါ်ထွက်လာမဲ့တော့ချက်စကလုံးတွေဖြစ်ပါတယ်။တနည်းအားဖြင့်တရုတ်နိုင်ငံဟာမြန်မာအရေးမှာစူးစစွဲမယ်ဆိုဆွဲလို့ရတဲ့အနေအထားမှာရှိပြီးအထက်ကတော့ချက်စကလုံးတွေဟာဆွဲလို့ရတဲ့စူးစတွေလို့ဆိုနိုင်တဲ့သဘောလည်းဖြစ်ပါတယ်။တရုတ်နိုင်ငံနဲ့ပတ်သက်ရင်မြန်မာနိုင်ငံခေတ်တသမိုင်းမှာမာဆာလမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခက်ကလေးကတရုတ်နိုင်ငံကမြန်မာအရေးမှာအတိုက်အတာတစ်ခုထိပါဝင်ပတ်သက်ခဲ့တာလို့ဆိုရမှာဖြစ်ပါတယ်။အချို့အရာတွေကကွန်မြူနစ်ပါတီအချင်းချင်းဆက်ဆံရေးကမ္ဘာလုံးဆိုင်ရာကွန်မြူနစ်ဝါဒနဲ့အရင်းရှင်ဝါဒဆိုင်ရာအပြိုင်မှုရဲ့အကျိုးသက်ရောက်မှုတွေဖြစ်ပြီးအချို့အရာတွေကအိမ်နီးချင်းနိုင်ငံဖြစ်နေခြင်းရဲ့အကျိုးစီးပွားဆိုင်ရာမူဝါဒတွေရဲ့မောင်းနှင်မှုကြောင့်လို့ဆိုနိုင်ပါတယ်။အင်္ဂလိပ်ကိုလိုနီခက်လွတ်လပ်ရေးကြိုးပမ်းမှုကာလကလေးကမြန်မာနိုင်ငံကလွတ်လပ်ရေးကြိုးပမ်းသူတွေကတရုတ်ကွန်မြူနစ်ပါတီရဲ့ကြိုးပမ်းမှုတွေကိုအားကျခဲ့တာဖြစ်ပြီးအင်္ဂလိပ်လက်အောက်ကလွတ်မြောက်ဖို့ကြိုးပမ်းရမှာတရုတ်ကွန်မြူနစ်ပါတီကိုအကူအညီတောင်းမယ်ဆိုတဲ့အီရွယ်ချက်နဲ့ရဲဘော်၃ချိတ်ခေါင်းဆောင်နဲ့ထိုစင်ကသခင်အောင်ဆန်းကကွန်မြူနစ်ပါတီအဆက်အသွယ်ယူဖို့ကြိုးပမ်းခဲ့ပြီးအစီအမပြေရာကဂျပန်အဆက်သွယ်စီရောက်သွားခဲ့ရတဲ့တမိုင်းအဖြစ်ပြက်ရှိခဲ့ပါတယ်။ဗမာပြည်ကွန်မြူနစ်ပါတီဟာလွတ်လပ်ရေးကြိုးပမ်းမှုကာလဒုတိယကမ္ဘာစစ်အတွင်းကာလစစ်ပီးစကာလတွေမှာအိန္ဒိယကွန်မြူနစ်ပါတီနဲ့နှိစက်တဲ့ဆက်ဆံရေးတိုင်ပင်မှုဩဇာလွှတ်မှုမျိုးတွေရှိခဲ့ပေမဲ့လွတ်လပ်ရေးရပြီးနောက်ပိုင်းမှာတော့တရုတ်ကွန်မြူနစ်ပါတီဘက်ကပုံမှန်နှိစက်တဲ့ဆက်ဆံရေးတွေတည်ဆောက်ခဲ့ရကဆဲဆုနှင့်များစွာတရုတ်ကွန်မြူနစ်ပါတီရဲ့အကူအညီတရုတ်နိုင်ငံရဲ့အကူအညီတွေကိုရယူခဲ့တာဖြစ်ပါတယ်။ကွန်မြူနစ်ပါတီချင်းဆက်ဆံရေးတရုတ်အစိုးရရဲ့ဗမာပြည်ကွန်မြူနစ်ပါတီဆက်ဆံရေးကတသားတည်းလို့ဖြစ်ခဲ့ရကမော်စီတုံးကွယ်လွန်ပြီးတင်ရှောင်ဖိန်ခေါင်းဆောင်ဖြစ်လာတဲ့ကာလမှာတရုတ်ကွန်မြူနစ်ပါတီနဲ့ဗမာကွန်မြူနစ်ပါတီဆက်ဆံရေးကတီချာတရုတ်အစိုးရရဲ့မူဝါဒကမတူကွဲပြားလာခဲ့ပြီးတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာအုပ်ချုပ်နေတဲ့စစ်အစိုးရတွေကိုလက်တွေ့အကျိုးစီးပွားရကောင်းမွန်တဲ့ဆက်ဆံရေးတွေတည်ဆောက်ခဲ့တာဖြစ်ပါတယ်။1988စစ်အာဏာသိမ်းရာကနှစ်20ကျော်ကြာတဲ့2010နာအဖရွေးကောက်ပွဲကာလအထိတရုတ်နိုင်ငံဟာမြန်မာစစ်အစိုးရရဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိခဲ့ပြီးဆက်လက်နဲ့ရောင်းချတာကုလသမဂ္ဂလိုနိုင်ငံတကာမျက်နှာစာမှာမြန်မာစစ်အစိုးရဘက်ကယက်တီပေးခဲ့တာတွေတောက်လျှောက်ရှိခဲ့ပြီးနေဆက်ကုံတွေရေမြန်မာနိုင်ငံရဲ့တယံဇာရနဲ့
สายพิวเย่ทักกงยองชายาสีกว่าตะคู่อนาคตในงานเรียสีพวยไปส่งหูกูเต็งเฉายามาเย่ป่าเร่ทักกูยาเร่ในงานจะในงานพิลานีราพิป่าเร่แต่ใหญ่เนตเทมาเบ่ทองกูยาชิเซกูบัมมาคอมมิวนิสต์ปาร์ตี้พิวเกปีนาปอทัลลาเร่เตยุมยามาเนสกะไดนาเลนเนกายอควเรียปอสีพวยเย่สีเย่กงด้วยเย่อยาจีมาเร่ออซาเตยามูชิเคบีအဆိုပါတိုင်းသားလက်နက်ကိုင်အဖွဲ့တွေက၎င်းတို့ရဲ့နေမြေမှာစစ်ရေးနိုင်ငံရေးအာဏာကိုတရုတ်အကူအညီနဲ့ခိုင်မာအောင်တိဆောက်လာနိုင်ခဲ့ကြလို့အဆိုပါတိုင်းသားအဖွဲ့တွေအပေါ်တရုတ်နိုင်ငံကဩဇာကြီးရလဲဖြစ်ပါတယ်။ဒီသမိုင်းနောက်ခံအခြေအနေတွေမှာတရုတ်နိုင်ငံနဲ့မြန်မာစစ်တပ်တို့ဆက်ဆံရေးစစ်အစိုးရတွေရဲ့ဆက်ဆံရေးက1988နောက်ပိုင်းကနေ2010ခုနှစ်တွေထိကောင်းမွန်ခဲ့ပေမဲ့2010နောက်ပိုင်းမြန်မာနိုင်ငံမှာရွေးကောက်ပွဲနဲ့တက်လာတဲ့အစိုးရ20မှာအနောက်နိုင်ငံနဲ့ပုံမှန်နီးစပ်လာတာစစ်တကတရုတ်အပြင်ရုရှားနဲ့ဆက်ဆံရေးကိုတိုးချဲ့လာတာတွေကအခြေအနေအပြောင်းလဲဖြစ်လာတာဖြစ်ပါတယ်။တရုတ်နိုင်ငံနဲ့၎င်းနှင်းနမိတ်ကမြန်မာနိုင်ငံကတိုင်းဒါလက်နက်ကိုင်အဖွဲ့တွေရဲ့ဆက်ဆံရေးကကောင်းမွန်မြဲကောင်းမွန်လှည့်ရှိနေခဲ့တာဖြစ်ပါတယ်။တိုင်းဒါလက်နက်ကိုင်အဖွဲ့တွေအနေနဲ့လက်နက်နဲ့အခြားသောအကူအညီတွေအတွက်တရုတ်နိုင်ငံကိုမျက်ကွယ်ပြုဖို့မဖြစ်နိုင်ပါဘူးဒီအနေထားကိုနေပြည်တော်ကစစ်ခေါင်းဆောင်တွေအတွက်မျက်စိစပုံမွေးစူးစရာဖြစ်လာနေပြီးဆက်လက်နေတဲ့နီးပညာတွေအတွက်တရုတ်အစာရုရှားကိုအစာထိုးဖို့ပိုပြီးစူးစမ်းလာခဲ့တာလည်းဖြစ်ပါတယ်ဒီလိုသမိုင်းနောက်ခံအနေထားတွေကလက်တလောရှမ်းမြောက်ကစစ်ပွဲတွေမှာတရုတ်နိုင်ငံအနေနဲ့ဘလောက်ထိလက်ဝင်ပါနိုင်သလဲဘလောက်စွတ်ဖက်နိုင်တဲ့အနေထားရှိသလဲဆိုတာမှန်းဆကြည့်နိုင်မှာဖြစ်ပါတယ်လက်တလောဖြစ်ပွားနေတဲ့အွန်လိုင်းလောင်းကစားကိန်းတွေကိစ္စကလက်တလောအရေးခင်းမှာအရေးပါတော့လေရေရှည်အနေထားနဲ့ကြည့်ရင်တော့မြန်မာအရေးမှာတရုတ်ရဲ့မူဝါဒ policy ကကမ္ဘာလုံးဆိုင်ရာအုပ်စုတွေနဲ့အနောက်အုပ်စုကိုလိုလားတဲ့အဖွဲ့အစည်းတွေကိုစန့်ကျင်တဲ့အဖွဲ့အစည်းတွေအလေးထားရေးကိုပထမဦးစားပေးပြီးနေဆက်လုံးချုံရင်းတည်ငင်ရင်းနဲ့တရုတ်နိုင်ငံရဲ့ယူနန်ပြည်နယ်ပင်လယ်ထွက်ပေါက်ကိစ္စတွေကမဟာဗျူဟာအခြေခံအကြောင်းအရာတွေဖြစ်လိမ့်မယ်ဆိုတာမှန်စကြည့်နိုင်တာဖြစ်ပါတယ်ဒီအချက်တွေအပေါ်အခြေခံပြီးတရုတ်နိုင်ငံကမြန်မာအရေးနဲ့ပတ်သက်တဲ့အခြေခံမူဝါဒတွေချထားကျင့်သုံးလိမ့်မယ်ဆိုတာတန်တရားဖြစ်เสียမလိုဘူးလို့ကောက်ချက်ချနိုင်ပါလိမ့်မယ်ရှင်